အားလုံးမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒါ breaking news အနေနဲ့စိတ်ပြက်စရာပေါ့ဗျာဒါ injury သတင်းတွေပွဲပယ်ခံရတဲ့အကြောင်းလေးနဲ့ပြောပြချင်တယ်အဲ့ဒါကဘာလဲဆိုတော့ဒါဟိုတနေ့ကမြောက်လန်ဒန်ဒါဘီပွဲမှာ Arsenal အသင်းရဲ့ကွင်းလယ်မှာအကောင်းဆုံးစွမ်းဆောင်ပြတဲ့ကစားသမားတွေကတယောက်ဖြစ်တဲ့ဒါ Switzerland အသင်းကောင်းဆောင် Granit Xhaka တယောက်ညာဘက်ဒူးတန်ရမှာဒဏ်ရာခပ်ပြင်းပြင်းရသွားတဲ့အတွက်ဒါအနာယူရတော့မယ်အဲ့ပွဲမတိုင်မီတဲ့ကဒီနီးပြမီခေအာတီတာကသူ့ရဲ့ဒူးတန်ရနဲ့ပတ်သက်လို့တော်တော်လေးစိုးရိမ်နေ။ဘာကြောင့်လဲဆိုတော့ဒါပွဲအတွင်းမှာသူနှစ်ခါဒဏ်ရာရသွားတယ်။ဒဏ်ရာရသွားတဲ့အချိန်အထူးဖြင့်ထော်တနန်ကချီပါကိုတွင်းသွားတဲ့ပထမတေနှစ်သိမ့်ပေါ့ဒါဆုံးတွင်းသွားတဲ့ကိုမတိုင်မီမှာသူဒဏ်ရာကလဲနေတဲ့အချိန်အဲ့အချိန်မှာလူခွန်ကာနဲ့လူလဲဖို့လုံနေပြီ။ဒါပေမဲ့လည်းဒါမထင်မပဲနဲ့အဲ့တန်ရာအဲ့လောက်ထိပြင်းမယ်လို့ဘယ်သူမှမမျှော်လင့်ထားတဲ့အချိန်နောက်ဆုံးမှာတော့ Granit Xhaka ဟာသူ့ရဲ့ဒေယူတန်ရာဟာပြင်းပြင်းထန်ထန်ဒဏ်ရာရခဲ့တယ်ဆိုပြီးသတင်းတက်လာတယ်အဲ့အတွက်ကြောင့် Granit Xhaka ကသူ့ရဲ့ဒူးတန်ရာကိုအခုလက်ရှိကျွန်တော်တို့ဒါစစ်ဆေးမှုတွေအရာဒါဒဏ်ရာရရှိသွားတာကိုအာဆင်နယ်အသင်းကအတည်ပြုထားတယ်အာဆင်နယ်ဘက်က Granit Xhaka ကိုအနည်းဆုံး6ဘက်ကနေ10ဘက်ထိဆုံးရှုံးမှာဖြစ်လို့တကယ်ကိုအရေးကြီးတဲ့အောက်တိုဘာနိုဝင်ဘာကာလတွေကိုဆုံးရှုံးရတော့မှာဖြစ်တယ်လို့နိုဝင်ဘာလကုန်ဒါပိုင်လလေလောက်မှပဲသူ့ကိုပြန်ကစားရနိုင်တယ်ကန်ဆိုးရင်နိုဝင်ဘာလလေလောက်မှပြန်တွေ့ရနိုင်တယ် Granit Xhaka ကအာဆင်နယ်ရဲ့ဒါအစောပိုင်းပွဲစဉ်တွေမှာခြေစွမ်းမပြနိုင်လို့ Manchester City နဲ့ပွဲမှာထုတ်ခံရတယ်ဒါပေမဲ့အဲ့နောက်ကိုဗစ်ဖြစ်ပြီးပထမဆုံးပြန်ကန်ခွင့်ရတဲ့ပွဲမှာနီးပြမီခေအာတီတာကဘီကောဖြစ်ပြီးတော့ဒါဘီကောပေါ့ဗျာတကယ်ကိုဆုံးဖြတ်ချက်ကြီးမှချပြီးသူ့ကိုမြောက်လန်ဒန်ဒါဘီပွဲမှာသုံးခဲ့တယ်ဒါပေမဲ့ကန်ဆိုးစွာနဲ့ပဲဒဏ်ရာပြန်ရသွားတဲ့အတွက် Granit Xhaka တယောက်6ဘက်ကနေ10ဘက်ထိနားရမယ်ဆိုအာဆင်နယ်အသင်းမှာအခုလောဆယ်ကွင်းထဲမှာမိုဟာမက်အန်နီနီနဲ့တစ်ဖက်ကလူကွန်ကာဆမ်ပီလူကွန်ကာ2ယောက်ပဲရှိတယ်တစ်ဖက်မှာလေဒါချယ်ဆီအသင်းရဲ့ဒါကွင်းလယ်ကစားမအန်ဂိုလိုကန်တီကလည်းဒဏ်ရာပြဿနာတွေနဲ့ရင်ဆိုင်နေရတယ်ခွန်တေကိုချယ်ဆီကရောင်းမယ်ပါညာတချို့သတင်းတွေမှာသတင်းတက်နေပေမဲ့ချယ်ဆီပြဿနာကဒီခွန်တေရဲ့ကြန့်ခိုင်မှုအခြေအနေပဲဒီဘက်နောက်ပိုင်းမှာဒဏ်ရာခဏခဏရလို့အသက်30ပဲရှိတဲ့သူကိုချယ်ဆီဘက်ကမြေမားတဲ့ပြောင်းရွှေ့ကြီးရရင်ရောင်းထုတ်ဖို့စဉ်းစားထားတယ်လို့သတင်းတွေလည်းတက်ခဲ့တယ်ဒါပေမဲ့အန်ဂိုလိုကန်တေကအခုဒါဖျားနာနေတဲ့တွက်အခုချန်ပီယံလိကံမဲ့ပွဲလေလွဲချော်မယ်ဒါအပြင်ဒီတစ်ပတ်ကံမဲ့ဆောင်းတန်တဲ့ပွဲပါလွဲချော်ပြီးတော့မှ international break ပြီးမှပဲ Chelsea နဲ့ပြန်ကစားဖို့ရှိတယ်ဆိုတော့အခုဒါဆောင်းတန်နဲ့ Chelsea က Premier League ပွဲခံရမယ်ပြီးတာနဲ့ဒါ international ပွဲတွေတွားတဲ့အခါအန်ဂိုလိုကန်တေပေါ့ Chelsea ပြဿနာကဘာလဲဆိုတော့အန်ဂိုလိုကန်တေဟာပြီးခဲ့တဲ့တစ်ခေါက်ကလေဒါစက်တင်ဘာတုန်းကနိုင်ငံလေရေးစဉ်ပွဲအသင်းတွေကိုသူတို့ဆေးလွတ်လိုက်တဲ့အတွက်ဒါလက်ရှိအနေထားအရတော်တော်လေးကိုတိုင်ပတ်နေတယ်ပြီးခဲ့တဲ့တစ်ခေါက်နိုင်ငံလေရေးစဉ်အသင်းကိုဆေးလွတ်လိုက်တဲ့အချိန်အန်ဂိုလိုကန်တေတယောက်လေ့ကျင့်ခွင့်မှာဒါ training မှာဒဏ်ရာရသွားလို့ဒါ Chelsea အသင်းကိုတော့ပြန်ပြီးတော့ကူးသားရတဲ့အခြေအနေမျိုးရှိတယ်ဆိုတော့ Chelsea အသင်းမှာတော်တော်လေးကိုကြန့်ခိုင်မှုတော်တော်ရောနေတဲ့အချိန်မှာဒါပွဲစဉ်အချို့ကိုလွဲချော်ခဲ့ရတဲ့အချိန်ဒါနောက်ထပ်တစ်ခါဒါအခုဖျားနာနေတဲ့အတွက်ကန်တီကိုထပ်ဆုံးရှုံးရတဲ့အချိန်တကယ်လို့ပြန်ကောင်းသွားလို့နေပြန်ကောင်းသွားလို့ရှိတော့မှအောက်တိုဘာလမှာနောက်ထပ်နိုင်ငံလေရေးစဉ်ပွဲတွေပြန်လာမှာဖြစ်တဲ့ကြောင့်ချယ်ဆီအသင်းဘက်ကတော်တော်လေးကိုဒါဘယ်လိုပြောမလဲဒါဒီစိတ်မချမ်းမသာစိတ်ပြက်နေတယ်။ဘာကြောင့်လဲဆိုတော့ဒီကစားမကပြီးခဲ့တဲ့ခေါက်လေရေးစဉ်အသင်းကိုဆေးလို့တဲ့အချိန်မှာဒဏ်ရာပြဿနာအတိုင်းဒါချိုးတီရှိခဲ့တယ်။အိုက်ကစလို့သူပြန်လာခဲ့ရတယ်ပွဲစဉ်တွေအချို့မှာပြီးတော့ဒါအခု Premier League ပွဲစဉ်အချို့လဲလွဲပြီးတော့မှဒီပါကစားတာတိတ်မကြသေးဘူးအခုပြန်ပြီးတော့ဒဏ်ရာထပ်ပြီးတော့မရဘဲနဲ့ဖျားတယ်ဖျားပြီးတဲ့အခါလေဝိစင်အသင်းကိုပြန်သွားကန်မယ်ဆိုတော့ချယ်ဆီဘက်ကကန်တီရဲ့ကြန့်ခိုင်မှုအခြေအနေလက်ရှိကန်တီရဲ့အခြေအနေတွေကိုတော်တော်လေးဒါဘယ်လိုပြောမလဲစိုးရိမ်နေပြီးတော့နောက်တစ်ချိန်လေဝိစင်အသင်းကိုပြန်သွားတဲ့အခါနောက်ထပ်ထန်ရသွားမှာကိုစိုးရိမ်တယ်အဲ့ဒီအတွက်ကြောင့်တော်တော်လေးကိုဒါစဉ်းစားနေရတယ်ခွန်တီကိုလေဝိစင်အသင်းပွဲကိုလွတ်မလားမလွတ်ဘူးလားဒါခွန်တီကရောအခြေအနေဘယ်လိုရှိလဲသူ့ရဲ့ဒါဒီအခြေအနေပေါ်မူတည်ပြီးတော့သူ့ဘက်ကဆုံးဖြတ်ရဖို့ခက်နေတယ်ဒါကလက်ရှိမှာအာဆင်နယ်ကကွင်းလယ်ကစားမ Granit Xhaka ဒီချက်ကြောင့်ဆွစ်ဇာလန်ရဲ့အရေးပါတဲ့ပွဲတွေကို Granit Xhaka လွဲချော်မယ်ပြင်သစ်ရဲ့ဒါပွဲစဉ်ချို့ကိုတော့မသေးကြပါပဲ Chelsea အသင်းရဲ့ဒါ Champions League ဒီ Juventus နဲ့ပွဲရော Southampton နဲ့ကမ္ဘာနှစ်ပွဲလုံးကိုလွဲချော်မှာပါဒါထိပ်တန်းကွင်းလယ်ကစားမ2ယောက်လွဲချော်တဲ့စိတ်ဝင်စားစရာဒါ latest သတင်းပါ injury နဲ့ပတ်သက်လို့ဒါနောက်ထပ် injury က Manchester United က Marcus Rashford အကြောင်းပေါ့ Rashford ဆိုရင်လည်းအခုလောလောဆယ်မှာ
ဒဏ်ရာပြဿနာကဒါပြန်လေတက်တာနေပြီသူပြသူက shoulder injury ပေါ့ပခုံးကိုခွဲစိတ်ကူတာလိုက်တဲ့အတွက်12ပတ်တိတိနားနေရတယ်ဆိုတော့ Marcus Rashford ကဒါပြီးခဲ့တဲ့နေရာဒီတစ်လျှောက်လုံးမှာလေသူပခုံးဒဏ်ရာကြောင့်ပဲဒါလက်ရွေးစင်အသင်းကိုဒါဆက်ကန်နေခဲ့တဲ့ဘိုင်းဒီယာဒီတွဲမှာလည်းပခုံးဒဏ်ရာကြီးနေပဲယာဒီပွဲတွေကိုဆက်ကန်ခဲ့လို့အင်္ဂလန်လက်ရွေးစင်အသင်းအတွက်ကစားခြင်းတဲ့အတွက်ပခုံးဒဏ်ရာကိုခွဲစိတ်မှုမလုပ်ဘဲနဲ့ကန်ခဲ့တာဒီလိုမျိုးဆိုရင် Karim Benzema ဆိုရှိသူ့ရဲ့လက်ချောင်းလေးတွေမှာဒဏ်ရာရနေတယ်အဲ့ဒါကိုသူခွဲစိတ်ဖို့လိုအပ်တယ်ဒါပေမဲ့ဒါပြီးခဲ့တဲ့နေရာဒီတော့ကသူခွဲစိတ်ဖို့လှုပ်ထားရင်ကမထင်မှတ်ပဲဒီဒေးရှော့ကသူ့ကိုရွေးလိုက်တဲ့အတွက်သူကဒါပြင်သစ်လေဝေးစင်အသင်းကိုတွားကန်တော့အဲ့ခွဲစိတ်ဖို့သူမလုပ်ခဲ့ရဘူးမလုပ်တော့အခုလက်ရှိနေထားရဒါခွဲစိတ်ရင်သူကအနည်းဆုံး2လနဲ့3လလောက်ကြာမှာဖြစ်တဲ့အတွက်ကြောင့်ဒါသူလည်းတော်တော်လေးစိတ်ပြတ်နေပေမဲ့ဒါလေဝေးစင်အသင်းအတွက်သူကစားတဲ့အတွက်ကြောင့်ဒါကိုသူ delay လုပ်ထားတယ်ဒါဒီနေ့ရာသီအတွက်မှလည်းသူခွဲဖို့ခတ်လို့ရတယ် Real Madrid မှာသူတိုက်စစ်မှုမရှိတော့သူကအဲ့ဒါကိုဆက်ပြီး carry လုပ်နေတယ်ဒါ Toni Kroos ဆိုရင်ဒဏ်ရာကြောင့်4လလောက်နီးပါးနားနေရကနေဒဏ်ရာပြန်ကောင်းလာပြီဆိုတော့မကြာမီချင်းတော့ပဲ Toni Kroos ကဒါ Real Madrid ရဲ့ပွဲထွက်ကစားခွင့်ရဖို့အခြေအနေကောင်းလာပြီဆိုတော့ပခုံးဒဏ်ရာရပြီး12ပတ်နားရတဲ့ Marcus Rashford ကဒါလေ့ကျင့်ခန်းဆင်းလို့နောက်တစ်ပတ်မှာပြန်ပြီးတော့အသင်းရဲ့ဒါအဓိကလေ့ကျင့်ခန်းတွေကိုစဆင်းမယ်အခု light training တွေလုပ်နေပေမဲ့အဓိကလေ့ကျင့်ခန်းတွေကိုဆင်းပြီးတာနဲ့မကြာမီချိန်နဲ့နိုင်ငံတကာပွဲစဉ်တွေအပြီးအောက်တိုဘာလလေလောက်မှာ Manchester United က Marcus Rashford ကိုပြန်တွေ့ရနိုင်ပြီးတော့ Granit Xhaka ကတော့10ပတ်ထိနာမှာဖြစ်လို့ N'Golo Kante ကလည်းနောက်တစ်ပတ်နိုင်ငံလေ့ကျင့်ပွဲအပြီးမှာပြန်လာနိုင်မယ် Toni Kroos လည်းပြန်ပါဖို့ရှိသလိုဒါတစ်ဖက်ကဒီဒဏ်ရာပြဿနာတွေနဲ့ပတ်သက်လို့တင်ဆက်ပေးတာပေါ့ဒါပရိသတ်တွေနေနဲ့ရောဘယ်လိုမြင်ကြလဲဒဏ်ရာပြဿနာတွေကအမြဲတမ်းဒုက္ခပေးနေတဲ့အသင်းတွေတော်တော်များများအတွက်ဘယ်လောက်ထိ affect ဖြစ်လဲကိုအသင်းကရောဒါ Arsenal ဆိုရင် Xhaka နာသွားတော့ဆန်လို့ဒီလူကွန်ကာအတွက်နေရာရသွားလို့ Chelsea မှာလည်းဒီစာအုပ်အတွက်လည်းတိုင်းတာထူတဲ့ခွင့်ရရှိလာနေတယ်ဒါပရိသတ်တွေနေနဲ့ဘယ်လိုမြင်ကြဒါပေမဲ့ Chelsea မှာသတင်းကောင်းက Mason Mount ပေါ့ Kante ဒဏ်ရာရသွားလို့ Mason Mount ကပုံမှန်နေရာပြန်ကစားရမယ်ဆိုရင်တော့ Chelsea အတွက်ဒါအချင်းလိုကစားပုံပြန်ကောင်းသွားနိုင်တဲ့အခြေဘာကြောင့်လဲဆိုတော့ကွင်းလေ3ယောက်ထက်ဒါတိုက်စစ်ပူလမ်းကြောင်းဖွင့်တဲ့ AM ကစားမတယောက်ပြန်ပါတာပေါ့ဒါအပြောင်းရွှေ့အကြောင်းမှုပဲနဲ့ transfer window လည်းမှုပဲနဲ့ဒါစိတ်ဝင်စားစရာ injury နဲ့ပတ်သက်တဲ့အကြောင်းလေးတွေကိုတင်ဆက်ပေးတာပါအားလုံးကိုကျေးဇူးတင်ပါတယ်နောက်တစ်ခုကတော့ဒါဒီကနေ့ညမှာ Leo Messi ရော Verratti ရောဒဏ်ရာရနေတဲ့သူတွေအားလုံး injury free ဖြစ်လို့သူတို့လည်း Champions League ပွဲပြန်ကန်မယ်ဆိုတော့အားလုံးကိုကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမည်